အဝင်ရင်လမ်းခုလက်မှာကြဆုံခဲ့ရတဲ့ရဲဘော်တင့်ဟာကျုပ်တို့နဲ့အတူနေဦးတော်နိုင်ရဲ့တမိုင်းကဘယ်တော့မှမေ့သွားမီမဟုတ်ပါရဲဘော်အဖာရင်ခွင်တော်မှာအေဂျင့်စွာအနာယူနေပါကောင်းရန်ဒုက္ခတိလာပါစေ